အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ market ဆိုတဲ့ reorder question ကိုအတူတူပြန်ပြီးမှ practice လုပ်ကြည့်ကြမယ်နော်အမြဲတမ်း reorder ဖြေတိုင်းမှာဒီစာပေးထားတဲ့စာကြောင်းတွေဟာပေးထားတဲ့စာပိုက်ဟာဘာအကြောင်းကိုပြောထားတာလဲဆိုတာသိရအောင်လို့ပထမဦးဆုံးအနေနဲ့ skimming and scanning ကိုအရင်လုပ်ရပါတယ်ဆိုတော့အခုဒီ reorder မှာလည်း skimming and scanning လုပ်လိုက်မယ်ဒီမှာ registration factory X, market, workers, interest, market, innovation, equality, social, legislation, powerful interest, market to legislation repeated what အနေနဲ့တွေ့ရတာဖြစ်တဲ့မို့ဒီစာပိုက်ပြီး market တွေနဲ့ဆိုင်တဲ့ဟာ legislation တွေအကြောင်းကိုပြောထားတဲ့ဟာဖြစ်နေဆိုတာကိုသိသွားပြီဒါပြီးရင်တော့ဒုတိယတစ်ဆင့်အနေနဲ့ဘယ်ဥစ္စာဟာအရင်ဦးဆုံးလာတဲ့စာကြောင်း topic sentence ဖြစ်မလဲဆိုတာကိုရှာကြမယ် topic sentence ရှာဖို့ကတော့လွယ်ပါတယ်ပထမဦးဆုံးပေးထားတဲ့စာကြောင်းတွေရဲ့အရှိဆုံးလေးတွေကိုဖတ်ကြည့်လိုက်ရမှာဖြစ်ပါတယ်ဒါပြီးရင်တော့ topic sentence ကဘယ်ဟာဖြစ်တယ်လဲဆိုတာသိနိုင်မှာဖြစ်တယ်ဆိုတော့ဒီမှာဖတ်မယ် There had already been some legislation to prevent such abuses ဆိုတော့ဒီအရှိပိုင်းလေးကိုဖတ်လိုက်တဲ့အခါမှာ such abuses ဆိုတာပါတယ်ဆိုတော့ဘယ် abuses ကိုပြောတာလဲရည်ညွှန်းထားတာမရှိသေးတဲ့ကြောင့်မို့လို့သူက topic sentence ဖြစ်နိုင်ပြီပေါ့နော် these markets ဆိုတော့ဒါလည်းပဲ these ဆိုတာအဲ့ဒီဈေးတွေဟာအဲ့ဒီဟာတွေဆိုတာဘာဟာတွေလဲဆိုတာဖတ်လိုက်တဲ့အခါမှာမသိသေးဘူးအရှိမသူကတခုခု mention လုပ်ထားရမယ့်အရာဖြစ်တဲ့ကြောင့်မို့လို့သူကလည်း topic sentence ဖြစ်နိုင်ဘူး he was able to argue လို့ပြောတဲ့ကြောင့်မို့လို့ he နဲ့စတယ်အဲ့ဒီ he ကဘယ်သူကိုရည်ညွှန်းပြီးပြောတာလဲဆိုတာမသိတဲ့ကြောင့်မို့လို့သူဒီ topic sentence ဖြစ်နိုင်ဘူး markets may be good at encouraging innovation ဆိုတော့ဒါက market အကြောင်းပြောထားတယ်မတိချဘူးခဏပို့ထားမယ် Mill was able to see an expanded role of the state in such legislation ဒါကတော့လူအကြောင်းပြောထားတယ်တိတ်မတိချသေးဘူးအပေါ်ပို့ထားမယ်ဆိုတော့ဒီစာပိုက်ကိုကြည့်လိုက်တဲ့အခါမှာ markets mill ဘယ်ဥစ္စာ topic sentence ဖြစ်နိုင်မလဲခုနက skim and scan လုပ်လိုက်တဲ့အခါမှာ market ဒီ repeated words ဖြစ်တယ် legislation ဒီ repeated word ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့ဒီစာပိုက်ဒီ markets တို့ legislation တို့အကြောင်းကိုပြောထားတာဖြစ်တဲ့အတွက်ကြောင့်မို့ mill ကတော့ topic sentence မဖြစ်နိုင်ဘူးဆိုတော့ market ပြီး topic sentence ဖြစ်နိုင်တယ် markets may be good at encouraging innovation and following trends but they were no good at ensuring social equality ဆိုတော့ဈေးတွေကဒီမှာ innovation ကို encourage လုပ်ဖို့ကတော့ကောင်းတယ်ဒါပေမဲ့လည်း they were not good at ensuring social equality အတွက်ကတော့မကောင်းဘူးဆိုမှရေးထားတယ်ဟုတ်ပြီသူ့ရဲ့အတွဲရှာမယ် mail ကတော့သူ့အတွက်မဖြစ်နိုင်ဘူး there had already been some legislation to prevent such abuses ကြောင့်ဒီဘာမပြောသေးတော့ဒီစာကြောင်းတွေမဖြစ်နိုင်ဘူး these markets ဖြစ်နိုင်ပုံများတယ်ဒီမှာလည်း market ဒီမှာလည်း market he ဆိုတော့လည်းမဖြစ်နိုင်ဘူးဆိုတော့ these market ဒီသူ့ရဲ့အတွဲဖြစ်သွားပြီ this market had become rapidly dominated by powerful enterprises who were able to act in their own interest against the interest of both workers and consumers ဒီ market တွေဟာတဲ့နော်တကယ်တမ်းကတော့သူကဒီဟိုပေါ့ powerful ဖြစ်တဲ့စီးပွားရေးလုပ်ငန်းရှင်တွေ dominated ကိုခံရတယ်ဘာဖြစ်လို့လဲအဲ့လိုမျိုးခံရတဲ့ခါမှာသူက workers တွေ consumers တွေအားလုံးကိုပေါ့နော်သူတို့ရဲ့ their own interest ကအကုန်လုံးအဲ့ဒီပုံမှာအဲ့လိုမျိုး powerful ဖြစ်တဲ့စီးပွားရေးလုပ်ငန်းရှင်တွေရဲ့ဟိုမျိုး dominant ကိုခံရတဲ့အခါမှာသူတို့လုပ်ချင်တဲ့ interest မှာပဲသူတို့လုပ်သွားပြီးမှဒီ workers တွေပါဖြစ်ချင်တာလဲ consumer တွေစားသုံးသူတွေပါဖြစ်ချင်တာလဲဆိုတော့သူတို့က against လုပ်လိုက်တယ်ပေါ့နော် against လုပ်လိုက်တယ်တဲ့ဟုတ်ပြီသူရဲ့အတွဲရှာမယ် mail အကြောင်းမဟုတ်ဘူး there have been ဆိုတော့ဒီဟာဒီ abuse ဖြစ်တာဖြစ်နိုင်တယ်เนาะ abuse ဖြစ်တာသူတို့ကြိုက်တာပဲလုပ်တယ်ဟို workers တွေ consumers တွေရဲ့ interest ကိုကြတော့ against လုပ်တယ်ဖြစ်တဲ့အတွက်ကြောင့်သူဒီ abuse ဖြစ်နိုင်တယ် abuse ကိုပြောတာဖြစ်နိုင်တယ် such abuse ဆိုတော့ဒီမှာเนาะ there had always become some legislation to prevent such abuse ဒီလိုမျိုးတွေဖြစ်တာကို legislation တွေနဲ့ prevent လုပ်လို့ရတယ် such as various factory acts to prevent the exploitation of child workers
ဆိုတော့ဒီမှာ child workers တို့ဘာလို့ခေါင်းပုံဖြတ်တဲ့ဟာတွေကိုဒီ factory acts ဒီနဲ့ဥပမာဒီဆိုရင်ဒါမျိုးတွေနဲ့ prevent လုပ်လို့ရတယ်တဲ့ဟုတ်ပြီဆိုတော့ဒီနှစ်ကြောင်းပဲကြံတယ်ဒီနှစ်ကြောင်းမှာနာမည်အရင်လာမလား he ဆိုတဲ့ pronoun အရင်လာမလားဆိုတော့နာမည်အရင်လာရမယ်ပြီးတော့ he လာရမယ်စီထားလိုက်ပြီးဖတ်ကြည့်မယ် Mill was able to see an expanded role for the state in such legislation ဒီမှာလည်း legislation Mill ကတော့ဒီ legislation တွေကိုဒီမှာပေါ့နော်ဒီ legislation တွေကိုဟို expanded rule အဲ့ဒီထဲမှာသူကမြင်နေပေါ့နော် expanded rule for ဒီ such legislation တွေကို expanded rule လုပ်တဲ့ဟာကိုသူကမြင်နေ He was able to argue that the state was the only organ that were genuinely capable of responding to social needs and social interests unlike market. So, state ပေါ့နော် state တွေရဲ့ဟို government အတားတွေကပဲဒီ markets နဲ့မတူဘဲနဲ့သူကလူထုတွေ social needs တွေ social interest တွေအတွက် respond လုပ်ပေးနိုင်တယ်ဆိုတော့သူကအဲ့ဒါကိုပဲမြင်နေတဲ့ဟုတ်ပြီကျမတို့ arrange လုပ်ထားတဲ့ reorder လေးဟာမှန်လားမမှန်လားအဖြေကြည့်မယ် okay အဖြေကတော့အားလုံးမှန်ပါတယ်ဆိုတော့ဘယ်လိုလေးတွေစဉ်းစားပြီးမှ arrange လုပ်တယ်ဆိုတာကိုအတူတူလိုက်ပြီးမှ practice လုပ်တဲ့အခါမှာနားလည်မယ်လို့ပြောနေပါတယ်အားလုံးပဲ reorder question လေးတွေကိုမှန်ကန်ကန်နဲ့လွယ်လွယ်ကူကူဖြေဆိုနိုင်ကြပါစေ